Hello အားလုံးပဲမင်္ဂလာပါ Asia မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဒီနေ့ Premier League 3ပွဲရဲ့အပွဲကြိုသုံးသက်ချက်လေးကိုတင်ပြပေးမှာဖြစ်ပါတယ်ပထမဆုံးစောပွဲကတော့9နာရီခွဲပွဲဘုံမောင်းနဲ့ပဲလေးပွဲဘုံမောင်းနဲ့ပဲလေးပွဲမှာဆိုရင်ပွဲစဉ်35ထိရောက်လာခဲ့ပြီပေါ့ဘုံမောင်းက49မှတ်နဲ့အဆင့်10မှာရပ်တည်နေတယ်ပဲလေးကတော့43မှတ်နဲ့အဆင့်14မှာရပ်တည်နေပါတယ်ဒီပွဲမှာဘုံမောက်ကနိုင်ခဲ့လို့ရှိရင်52မှတ်နဲ့အဆင့်6ထိတက်လန်းမှုရှိရပါဗျာပဲလေးကတော့တန်းစင်းဆောင်ကလွတ်ပြီးလို့ပြောလို့တောင်ရရပေါ့သူကတော့ Confirm League မှာချန်ပီယံဖြစ်မယ်လို့လည်းထင်တယ်ဒီပွဲကိုသုံးသပ်ပေးရမယ်ဆိုရင်တော့သူတို့နောက်ဆုံးကစားခဲ့တဲ့ဘုံမောက်ကနောက်ဆုံး5ပွဲမှာဆိုလို့ရှိရင်3ပွဲတည်း2ပွဲနိုင်အထိပြောမယ်ဆိုခြေစွမ်းကကောင်းခဲ့ခြေစွမ်းကောင်းပိုင်ဆိုင်ထားရပေါ့ဘုံမောက်ကတော့ပဲလေးဘက်ကိုကြည့်မယ်ဆိုရင်ပဲလေးကအဲ့လောက်ကြီးဒီမဟုတ်ဘူးဗျာပဲလေးကဒီပွဲမှာဆိုရင်ကျွန်တော်ကဒီပွဲကပြီးတော့ကြီးရာတစ်လုံး30 3လုံး45ဖွင့်ထားရောဗျာ3လုံး45ပြားစားပေါ့ဒီပွဲမှာဆိုလို့ချင်းကျွန်တော်ကခံမှန်းတာတော့နိုင်ဝမ်းမယ်ဆိုလို့ရှိရင်လည်းဘုံမောက်ကိုပဲအနိုင်ပေးခြင်းတယ်ဗျာဘုံမောက်ကသူ့အတွက်တရေနဲ့အနိုင်လို့ပဲထင်တယ်ဘာလို့လဲဆိုတော့သူကဘုံမောက်ကဒီပွဲမှာ3မှတ်ရခဲ့ရင်သူကအဆင့်6ထိရောက်နိုင်တယ်ဗျာပဲလေးကကြတော့သူဒီပွဲကိုနိုင်သွားလို့ရှိရင်လည်းဘာမှအပေါ်ကြီးထိရောက်မသွားဘူးတစ်ဆင့်လောက်ပဲတက်သွားမယ်ရှုံးသွားခဲ့ရင်ရောဘာဖြစ်လဲဆိုတန်းစင်းစုံအတွက်ကတော့ပဲလေးကလွတ်တဲ့လောက်ရှိဗျာတန်းစင်းစုံကဝဟန်နဲ့စပါးနဲ့2သင်းနဲ့1သင်းဆင်းရမယ်လို့ထင်တယ်ဗျပြီးတော့ပဲလေးက Confirm League ကိုပဲသူကအလေးထားမယ်လို့ထင်တယ်ဘာလို့ပြီးတော့ဘုံမောက်ရဲ့ခြေစွမ်းက3ပွဲတည်းကဘန်လေးကိုတည်ကြတယ်မန်ယူကိုတည်ကြတယ်လီကိုတည်ကြတယ်2ပွဲနိုင်ထားတာကကြတော့အာဆင်နယ်ကိုနိုင်ထားတယ်ဗျာနယူကိုနိုင်ထားတယ်သူ့ရဲ့ခြေစွမ်းကြီးကလုံးဝဘယ်လိုပြောမှာတော့နောက်ဆုံး5ပွဲမှာရှုံးပွဲမရှိထားတဲ့ခြေစွမ်းအဲ့ဒီခြေစွမ်းနဲ့ဆိုရင်ကျွန်တော်ပဲလေးကိုနိုင်လိမ့်မယ်လို့ထင်တယ်ဗျဒါပေမဲ့ဂိုးပြက်ကြီးတော့ကျွန်တော်မမှန်းထားဘူးပါဗျာသူနိုင်သွားခဲ့သည်ရှိတော့2ဂိုး1ဂိုးအဲ့လောက်ရလက်ပဲမှန်းထားတယ်ပေါ့ဒီပွဲကိုကျွန်တော်ရွေးရမယ်ဆိုရင်တော့ဘုံမောက်ကိုအနိုင်ပေးခြင်းပါတယ်ဟုတ်နောက်ပြီးတော့နောက်ထပ်ဒုတိယတစ်ပွဲကတော့Super Sunday ရဲ့ win match လို့ပြောလို့ရရပါဗျာ Manchester United နဲ့ Liverpool နဲ့9နာရီမှာကန်မယ်ဒီပွဲမှာဆိုရင်3သက်ရရင် Man United က Manchester United က61မှတ်နဲ့အဆင့်3မှာ Liverpool က58မှတ်နဲ့အဆင့်4မှာရမှတ်ကလည်း3မှတ်ပဲကွာဒီနှစ်သင်းကနောက်နှစ်မှာချန်ပီယံလိတေချာပေါက်ဝင်သွားမယ်နှစ်သင်းပေါ့ဗျာဒီပွဲကိုလီဗာပူးကနိုင်သွားမယ်ဆိုရင်အဆင့်3ကိုတက်ခွင့်ရှိမယ်နောက်ဆုံး5ပွဲမှာဆိုလို့ရှိရင်လည်းမန်ချက်စတာယူနိုက်တက်ဘက်ကတပွဲရှုံးတပွဲတရေ3ပွဲနိုင်လီဗာပူးဘက်ကလည်းလီဗာပူးရဲ့နောက်ဆုံး5ပွဲကလည်းတပွဲရှုံးတပွဲတရေ3ပွဲနိုင်ကြီးအရာဆိုရင်တော့မန်ယူကအထက်ကြီးမဖွင့်တာတော်တော်ကြာခဲ့ပြီလို့တောင်ပြောလို့ရတယ်ဗျဘာလို့လဲဆိုတော့ Manchester United ရဲ့ခြေစွမ်းကအရင်နှစ်တွေကပြန်လဲဘယ်လိုပြောမလဲအရင်နှစ်ကခြေစွမ်းနေနဲ့လုံးဝတခြားစီဗျာရော်နီတို့ဘာလို့သူတို့2008ခုလောက်နဲ့ဆိုရင်အဲ့ရဲ့နောက်ပိုင်းဆိုလုံးဝအောင်မြင်မှုဆိုတာတိတ်မရှိလာခဲ့ဘူးပေါ့အဲ့ရဲ့နောက်ပိုင်းမှာဆိုရင်လီဗာပူးကပဲအထက်ကြီးဖွင့်ခဲ့တာအထက်ကြီးဖွင့်ခဲ့တဲ့အတိုင်းပဲလီဗာပူးကပဲအမြဲတမ်းနီးပါးနိုင်ခဲ့တယ်ပေါ့အခုဒီပွဲမှာတော့ထူးထူးခြားခြားလေးမန်ချက်စတာယူနိုက်တက်ကအထက်ကြီးဖွင့်ခဲ့တယ်ကြီးက level 30ရှုံးဂိုးပေါင်းက3လုံး10ရှုံးဒီပွဲမှာဆိုရင်မြတ်တကျွန်တော်တရေပဲပေးခြင်းတယ်ပေါ့ဗျာတရေပဲပေးခြင်းတယ်နိုင်ခဲ့သည်ရှိတော့မန်ယူတရေနဲ့အနိုင်ပေါ့မန်ယူတော့အနိုင်ပေးခြင်းတယ်ဒီပွဲမှာတော့ဘာလို့လဲဆိုတော့လီဗာပူးကခြေစွမ်းကအ
အရန်ကြီးအရင်နဲ့တရားဆိုင်တော့သူအရန်ကြီးအရင်နေ့တကတော့မကောင်းဘူးဖြစ်နေအဲ့တော့ကျွန်တော်ကကြည့်ရဆိုလို့ရှိရင်လည်းမန်ယူကတခါမှအထက်ကြီးမဖွင့်ဘူးတဲ့အကြောင်းလို့ဒီပွဲမှာမန်ယူကတည်ရင်တဲ့အနိုင်ပေါ့ကျွန်တော်ကြိုက်တာတော့အသင်းထက်ဆိုင်ရင်ကျွန်တော်ဂိုးပေါင်းလေးကိုပို့ပြီးသဘောကျမိတယ်ကျွန်တော်အဲ့ဒီနှစ်သင်းရွေးချယ်မှုမှာဆိုရင်မန်ချက်စတာယူနိုက်တက်နဲ့လီဗာပူးနဲ့ပွဲမှာဆိုရင်ကျွန်တော်ဂိုးပေါင်းအပေါ်လေးကိုရွေးချယ်ပါတယ်ကျွန်တော်ဂိုးခံမှန်းရရင်တော့ကျွန်တော်တည်နဲ့ဂိုးပေါ်လေးကိုခံမှန်းခြင်းနဲ့ဗျာဘာလို့လဲဆိုတော့ဒီပွဲကိုကျွန်တော်တူးလို့ခံမှန်းထားပါတယ်ဗျဟုတ်ကဲ့နောက်ထပ်ပရီးမီးယားလိရဲ့နောက်ဆုံးပွဲလေးကတော့အက်စတွန်ဗီလာနဲ့တော့တင်ဟမ်ဟော့စပါဖြစ်ပါတယ်ဒီပွဲလေးကတော့12နာရီခွဲအချိန်မှာကန်မှာဖြစ်ပါတယ်ဒီပွဲကတော့အက်စတွန်ဗီလာကရမှန်58မှတ်နဲ့အဆင့်5မှာရပ်တည်နေတယ်စပါးကတော့ရမှန်34မှတ်နဲ့အဆင့်18တန်းဆင်းဆောင်မှာရုန်းကန်နေရတယ်တန်းဆင်းဖို့အတွက်လည်းဝဟန်နဲ့စပါးကဒူရိုနတင်းနဲ့တသင်းကတော့ဆင်းရလိမ့်မယ်ပေါ့တန်းရတော့ကျွန်တော်ကတော့ဒီပွဲကိုသူတို့ရဲ့နောက်ဆုံး5ပွဲမှာဆိုလို့ချင်းလဲအက်စတွန်ဗီလာနောက်ဆုံး5ပွဲမှာဆိုရင်2ပွဲရှုံး1ပွဲတည်2ပွဲနိုင်စပါးရဲ့နောက်ဆုံး5ပွဲဆိုရင်2ပွဲရှုံး2ပွဲတည်1ပွဲနိုင်ပြီးတော့ဒီပွဲကအက်စတွန်ဗီလာကဘယ်လိုပြောမလဲပရီးမီးယားလိကိုကျွန်တော်ထင်တော့အက်စတွန်ဗီလာတိတ်ပြီးအာရုံမဆိုင်ဘူးလို့ထင်တယ်ဗျအက်စတွန်ဗီလာကယူပါလိကန်ပေါ့ဒါပေမဲ့ယူပါလိပထမကြောမှာနော်တင်ဟန်ရဲ့အိမ်ခွင်းမှာ1-0နဲ့ရှုံးထားတယ်ပေါ့ဗျာသူ့အိမ်ခွင်းကြရင်တော့ခြေနေပြန်ကောင်းလိမ့်မယ်လို့ထင်ပါတယ်ဒါပေမဲ့ဒီပွဲကကြတော့စပါးအတွက်လုံးဝအရေးကြီးပါဗျာမင်းညတော့ကဝဟန်ရှုံးသွားတယ်ဆိုတော့စပါးဒီပွဲနိုင်မယ်ဆိုရင်38မှတ်နဲ့အဆင့်19ရောက်သွားမယ်ဗျာဝဟန်18ရောက်သွားမယ်အဲ့တော့စပါးကလည်းဒီပွဲကိုအနိုင်ကန်ဖို့အတွက်ကြိုးစားလာမယ်ဗျာအဲ့တော့ကျွန်တော်ကဒီပွဲကိုစပါးအနိုင်ပေးလိုက်ရင်စပါးအဆင့်19ရောက်သွားမယ်ပရီးမီးယားလိမှာကစပါးကိုပဲခြံခဲ့မလားဝဟန်ကိုခြံခဲ့မလားအဲ့ဒီတခုတော့ရှိရပါကျွန်တော်ထင်တော့စပါးကိုတော့သူတို့မခြံခဲ့လောက်ဘူးဗျဒါပေမဲ့ဒီနေ့ကြေးရာကအက်စတွန်ဗီလာ level 60ရှုံးဟိုပေါင်း350ဒီပွဲမှာကျွန်တော်စပါးကိုတရေတမတ်ပေးလိုက်မယ်ဆိုရင်လည်းဘာမှမဖြစ်သွားဘူးရှုံးသွားရင်လည်းဘာမှမဖြစ်သွားဘူးဗျာဘာလို့လဲဆိုတော့စပါးကနောက်ကန်မှာကလီနဲ့ရှိမယ်ဗျာချယ်ဆီနဲ့ရှိမယ်အေဗာတန်နဲ့ရှိမယ်ဝဟန်ကကန်မှာအာဆင်နယ်ရှိမယ်နယူးရှိမယ်လီရှိမယ်အဲ့တော့ဒီနှစ်သင်းကိုတန်းဆင်းရမယ်ဆုံးဖြတ်ပေးမယ်အသင်းကလီလို့တောင်ပြောလို့ရတယ်လီကဘယ်သူ့ကိုတန်းဆင်းစေခြင်းလဲတန်းတက်စေခြင်းလဲလို့တောင်ပြောလို့ရတယ်ဘာလို့ဆိုတော့သူတို့ဒီပွဲကိုရှုံးသွားလာအောင်စပါးရှုံးသွားလာအောင်ဘာမှမဖြစ်ဘူးအာဆင်နယ်ခုဝဟန်အာဆင်နယ်နဲ့ရှုံးလိုက်ဗျာရှုံးမယ်ဗျာနယူးနဲ့လည်းရှုံးမယ်ဗျာလီနဲ့သူဘယ်လိုလုပ်မလဲလီကအနိုင်ကန်သွားလို့ရှိရင်ဝဟန်ထပ်ရှုံးမယ်3ပွဲစလုံးစပါးမှာကျတော့လီနဲ့တွေ့မယ်လီကိုနိုင်လိုက်မယ်ဗျာချယ်ဆီကိုရှုံးလိုက်အောင်အေဗာတန်ကိုရှုံးလိုက်အောင်တရေတမက်ယူလိုက်အောင်အဲ့လိုဆိုတော့ကျွန်တော်ဒီပွဲမှာဆိုလို့ရှိရင်ဗျာအက်စတွန်ဗီလာကတရေနဲ့အနိုင်လို့တောင်ပြောချင်တယ်ဗျာဘာလို့လဲဆိုတော့စပါးရဲ့ခြေစွမ်းရလဲအရင်ဝူးနဲ့ပွဲတော့ဆိုတကယ်ဆိုဝူးနဲ့ပွဲမှာကိုသူတရေချတင်တာပေါ့ပြီးကန်ဒီမှာရှူးပါလို့ဆိုတာသူတို့ခြေနေကောင်းပြီးသုံးမရပါပေါ့ကျွန်တော်ပြောချင်တာတော့တန်းဆင်းဖို့အတွက်လီကအဆုံးဖြတ်ပေးမလို့တောင်ဖြစ်တယ်ပေါ့ဗျာသူဘယ်သူ့ကိုခေါ်ခြင်းလဲဝမ်ကိုခေါ်ခြင်းဝမ်ဟန်ကိုခေါ်ခြင်းသူဝမ်ဟန်နဲ့တွေ့ရင်ရှုံးပေးလိုက်မယ်စပါးကိုခေါ်ခြင်းစပါးနဲ့တွေ့ရင်သူရှုံးပေးလိုက်မယ်အဲ့တော့ကျွန်တော်ဒီပွဲကိုတရေလောက်တော့မှန်းချင်တယ်ဗျကျွန်တော်ရွေးချယ်ပွဲပေးခဲ့တဲ့3ပွဲလေးကတော့ကျွန်တော်ဘုံမောက်ရယ်မန်ယူဂိုးပေါ်ရယ်ပြီးလို့ရှိရင်ဒီအက်စတွန်ဗီလာပေါ့အက်စတွန်ဗီလာကိုကျွန်တော်တရေနဲ့အနိုင်မှန်းချင်တယ်ပေါ့ဗျာဟုတ်ကဲ့အားလုံးပဲမင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေ